တချိန်ကရန်ကုန်မြို့လေကောင်မှာအကြီးဆုံးသောတုတ်တန်ကျန်တော်သို့မဟုတ်ရနေ့တိုင်းစီတီကျန်တော်တုတ်တန်ဆိုတာမြန်မာပြည်မှာအကြီးဆုံးတုတ်တန်ကြီးပဲကိုလိုနီခေတ်ကလေးကစောက်ခဲ့ရလို့မှတ်သားခဲ့မှုပါတယ်1996ခုနှစ်ကြာတော့မှမြို့တော်အင်္ဂါနဲ့ဝင်းညွတ်တဲ့အတွက်တုတ်တန်ကိုပြောင်းရွှေ့ခဲ့ပါတယ်အဲ့ဒီတင်ဆိုင်ပြောင်းတဲ့အချိန်မှာကျမတို့ကကိုရန်စေရန်ရောက်ပြီးဆိုတော့ကောင်းကောင်းမှတ်မိတတ်တဲ့အွေဖြစ်နေပြီခေါင်းထဲပေါ်လာတာလေးပဲရေးကျင်သေးရဲ့တင်းချိုင်းပြောင်းမယ်ဆိုတော့တင်းစားရီမှာကြော်ညာရီခဏခဏတွေးရတော့တာပဲအဲ့ဒီတင်းချိုင်းတွေကအုပ်ကူတွေကိုတက်ဆိုင်သူဆွေမျိုးသားချင်းတွေဘဲရက်ကနေဘဲရက်အတွင်းလာရောက်တူးဖော်နိုင်ပါတယ်ပြောင်းရွှေ့နိုင်ပါတယ်ဆိုတဲ့အကြောင်းပဲတချို့တွေလည်းကိုမိဘဘိုးဘွားတွေရဲ့အယိုးတွေရွှေပြောင်းလိုက်တဲ့တုတ်တန်အသင်းမှာပြန်မြုပ်နှံဖို့တွားတူးကြတာပေါ့တချို့တွေကြတော့အရန်ကြာနေပြီဖြစ်တဲ့နှစ်ချို့အုပ်ကူကြီးတွေလေတက်ဆိုင်သူတွေမြမပြီမာတော့မရှိရောတဲ့ဂူကြီးတွေပေါ့ပိုင်ရှင်မရှိတဲ့ဂူတွေအယိုးတွေကြတော့လေတက်ဆိုင်ရကပဲရှင်းလင်းပြလိုက်ရတာပေါ့လေအဲ့ဒီကျန်တော်တုတ်တန်တွေကိုကျမကအသက်6နှစ်မပြည့်ခင်တော့မှစရောက်ဘူးလေအဖိုးကွယ်လုံးတော့အာသူဘရှုအခမ်းနာတယ်ကိုလည်းရောရောင်ပါသွားတာပေါ့အဲ့နောက်ပိုင်းတော့အမျိုးတွေကတည်ဆုံတဲ့လူတွေကိုအကြောင်းပြုပြီးရောက်ဖြစ်ခဲ့တယ်ပေါ့စမ်းချောင်းဘတ်သွားလို့အဖေအဲ့ဒီဘက်ကကားဖြတ်မောင်းရင်ကျိုးပြက်နေတဲ့အုတ်တိုင်းကြီးနဲ့ကျန်တော်တုတ်တန်ဝင်းကြီးကိုအတွေးပေါင်းစုံနဲ့ငေးကြည့်မိရပဲသူ့ဝင်းအစကတန်ကိဝါကြီးဆိုတန်ကြီးတွေတက်လို့မြမတန်ဝင်းကြီးကြော်လာပြီဆိုအခုမန္တလေး FM ရုံတို့မူရနှိမ်နေရေးပြလိုက်တို့ရှိရင်ကစပြီးအခုညောင်ပင်ကိစ္စပွားစီပွားစီဖြစ်နေကြတဲ့တိုင်းစီတီးဆိုတာအထီဟာကျန်တော်တုတ်တန်ဝင်းကြီးပဲတကယ်ကိုအကြီးကြီးအထဲမှာလည်းအပင်ကြီးတွေနဲ့အုံဆိုင်နေရပဲကိုကိုပင်လိုတက်တန်းရင်အပင်ကြီးတွေကိုအများကြီးပဲအဲဟန်တာဝရီအဝိုင်းကိုမပတ်ဖဲနဲ့ညာဘက်ချိုးချလိုက်တာနဲ့အင်မတန်ကြီးမားတဲ့တရုတ်အုပ်ကူဝိုင်းဝိုင်းကြီးတွေကိုတွေ့ရပါလိမ့်မယ်တကယ်ကိုကနုတ်တွေပန်းပြီနဲ့အခိုင်အခန်းဆောက်ထားတဲ့တရုတ်အုပ်ကူအကြီးကြီးတွေပါအဲ့ဒီဂူကြီးတွေကြားထဲမှာစုပ်ပြက်နေတဲ့တဲတွေလည်းအများကြီးပဲထမိန်တွေလှမ်းထားတာခလေးတွေဂူတွေကြားထဲကိုတုံးလုံးကျော်ပြေးဆော့နေရပဲညင်ရတတ်တယ်သူတို့ကလူသေးပြင်းတဲ့သူတွေရဲ့လူသေးစီကအဝတ်အစားတွေချွတ်ယူကြတယ်ပန်းကအစာပြန်ယူပြီးစိုက်မှပြန်သွင်းကြတယ်ဟဲ့အဲ့ဒီလူတွေကိုတစ်ခေတ်တစ်ခါကတော့မင်္ဂလာမရှိတဲ့အလုပ်လုပ်သူတွေဆိုပြီးလူရမသွင်းခဲ့ကြပါဘူးစားရဲမှာဖတ်ဘူးလာကတော့ကျန်တော်တုတ်တဲ့ဟာမကောင်းမှုတွေကြီးစိုးတဲ့အရက်တဲ့ဈေးပေါ်ဆုံးပြည်တန်ဆောင်ကိုရှာအဲ့ဒီတဲပြည်ထဲမှာရှိရဲ့ဈေးကြောက်ရှူမလားလောင်းကစားလုပ်မလားလင်းကောင်မပေါ်တဲ့ခလေးကိုပြစ်မလားလူမိုက်တွေမိုက်ကြီးခွဲကြမလားအချင်းချင်းအပြောက်ရှင်းကြမလားအကုန်လုံးလို့ရရင်တရေမွေးတဲ့အောင်လန်းစရာတွေလည်းရှိရဲ့သဒ္ဒေါင်းစားတွေအနူလို့ခေါ်တဲ့ခြေတိုလက်တိုအနာကြီးယောဂတွေပြီးလေအဲ့ဒီတဲပြည်ထဲမှာရှိကြရဲ့ညောင်မောင်တာနဲ့အမျှဘသူမှမသွားရဲရတဲ့နေရာမှာရေနံစီမီအိမ်ကလေးပဲမှိတ်တုပ်လင်းနေတဲ့တဲကလေးတွေကတော့သူနီးသူဟန်နဲ့အလုပ်ဖြစ်နေကြလိမ့်မယ်ဒီနေရာကိုလူတွေကြောက်လေသူတို့တက်အလုပ်ဖြစ်လေဒါကြောင့်ခြောက်လှမ်းမှုမျိုးစုံကိုလည်းသတင်းတွေပြန့်ထားကြသည်ရေဒီတုတ်တန်ရှိမှထက်တန်းကြောင်းကြောင်းရှိရေသူရှိကအာသူဘတွေနေတိုင်းဖြစ်နေရောတခြားကြောင်းကကြောင်းသားတွေကစနပ်ပြီးအလောင်းစီသူကြောင်းလို့ခေါ်ရင်သူ့ဘေးမှာတော့ခေါင်းရောင်းနဲ့ဆိုင်နေရှိရဲ့အဲ့ဒီမှာပန်းရောင်ဆက်ကူစားနေတဲ့အခေါင်းအလှဆင်နေကြရဲ့နှော့စာတိုက်ပြီးအခေါင်းလုံးနေကြရဲ့မိသားစုလုပ်ငန်းတွေအမြဲတွေ့ရရင်သူတို့တွေလည်းအဲ့ဒီခေတုံကခွဲခြားဆက်ဆံခံရတဲ့လူတွေထဲမှာပါခဲ့ကြတာပဲဒီနောက်နှစ်ပေါင်းများစွာရှိနေခဲ့တဲ့ဒီနောက်ကြီးရဲ့နေရာကြီးတစ်ခုလုံးကိုမြေလှမ်းပြီးရွှေပြောင်းပစ်မယ်ဆိုတာတကယ်တော့စိတ်ဝင်စားစရာပဲပိုင်ရှင်မရှိတဲ့ကူရင်ဖယ်ပစ်လိုက်တာတပ်ပင်တွေခုတ်ပစ်လိုက်တာအယိုးတွေဖဲပြစ်လိုက်တာမျိုးကလွဲပါလေ။ဒါပေမဲ့မမြင်ရတဲ့ပရလောကသားတွေကိုဘလို့ရွှေ့ပြောင်းပါလဲ။သူတို့လည်းအဲ့ဒီနေရာမှာနေနေကြတာ။နေရာကလောက်တောင်မလောက်ဘူးတဲ့။နေရာအတွက်ရန်တက်နေကြတာ။ပါဝါကြီးသူကပါဝါနည်းသူကိုအနိုင်ကျင့်နေရပြီအများကြီးပဲတဲ့။တကောင်ခွန်တောင်းလုံး page နဲ့ hotline fiber တို့ကနေ24နာရီပတ်ရမရှိလို့ www.dagongkhon3lou.com မှာ register ပြုလုပ်ပြီး first time bonus Friday bonus နဲ့တငယ်ချင်းမိတ်ဆက် commission အစီအစဉ်များကိုဓမ္မအမှမရှိသေးတဲ့ bonus တွေပေးနေရမလို့လူကြီးမင်းတို့ရဲ့ငွေတိုးပြီးအနိုင်ရရှိသူတအုပ်ဖြစ်ဖို့ dagongkhon3lou ကိုအခုပဲဆက်သွယ်လိုက်နော်တစ်ပင်ရဲ့အကိုင်းသေးသေးလေးတွေမှာတော့အပြည့်ပဲတဲ့ကိုမမြင်ရလို့ဒါနော်မင်းမိတ်အာနာကြတော့သူတို့လွန်ဆန်လို့မရအောင်အစိုးရဆိုတာမင်းနဲ့မှပါတယ်လေအဲ့တော့တင်းချိုင်းပြောင်းတဲ့အခါအကျွတ်မလွတ်တဲ့သူတွေကမင်းတို့လည်းဒီမှာနေခွင့်မရှိတော့ဘူးနေရပြီးမယ်ပြောင်းကြတော့ဆိုပြီးပြောင်းခိုင်းတော့တာပေါ့ဟုတ်မဟုတ်တော့မသိသူတို့ကိုနေရပြောင်းတော့ညာဘက်ဆိုအဲ့ဒီနာဖျောင်းနိုင်လို့ဘာလို့ထွန်အသားစိမ်း၅စိမ်းနေပြင်ဆင်ပြီး
ခေါ်တယ်။ကဲကားပေါ်တက်ကြရေးဆိုရင်ကားကြီးဟာဤကနေဤကနေဖြစ်သွားပါတယ်။အဲ့လိုနဲ့ရက်တစ်ခုအထိတတ်မှတ်ပြီးနေရာကိုပို့ဆောင်ပြောင်းရှိခဲ့ရတယ်လို့ကြားဘူးပါတယ်။အဲ့ဒီနေရာကိုတော့ကျွန်မမပြောပြတော့ပါဘူးနော်။ပြောင်းပြင်မယ်လေအကုန်ပါကျွန်မပါမှာပေါ့လေ။မကြားတဲ့သူမသိလိုက်တဲ့သူခရီးလွန်နေတဲ့သူတွေလည်းရှိနိုင်တာပေါ့လေပရလောကကိုမြင်ရတဲ့ပုံကိုတူပြောတာဆိုရင်သူတို့ကကိုယ်တွေလိုပဲသွားလာနေကြတာတဲ့အများနဲ့သက်ဆိုင်တဲ့နေရာတိုင်းမှာသူတို့ရှိပါတယ်တဲ့ဒီညောင်ပင်ကိစ္စဒီနေ့လူပြောများနေကြတော့ပြောင်းတဲ့ထဲမပါသွားကြတဲ့သူတွေများလာလို့တွေးမိအောင်ပြီးတော့ဒီပင်ဟာကိုတိထားတဲ့အပင်များလာပေါ့ကိုကလည်းဒါမျိုးဆိုငငယ်လေးကမျက်လုံးကိုပြူပြီးဆောင်းများလေးကရင်တထိတ်ထိတ်နားထောင်တတဲ့လူမျိုးသိစိတ်ဝင်စားတာလေ။နောက်နေ့အချိန်ရရင်တော့ကျမတီးခဲ့ဘူးတဲ့ညောင်တပင်အကြောင်းနဲ့ဂူတွေဖြတ်ပြီးအယိုးပြန်ယူကြတဲ့အကြောင်းလေးရေးပါအောင်မေး။အဆုံးထိနားထောင်ပေးခဲ့တာကျေးဇူးတင်ပါတယ်။ဘ ഹു တုဒရရှိွယ်အကြောင်းအရာတွေကိုလေ့လာနိုင်ဖို့ကျမတို့ရဲ့မြန်မာသီဝရီ Facebook ပေးလေးကို follow လုပ်ထားလိုက်ပါ။အခုဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like and share လုပ်သွားဖို့လည်းမမေ့ပါနဲ့ရှင်။